မှာတပါအခြားသောဖျားမရှိစေနဲ့ထွန်းထူထားတဲ့ရုပ်တုတွေရှေ့မှာဒူးမထောင်လိုက်နဲ့မင်းရဲ့ဖန်ဆင်းရှင်နာမတော်ကိုချီးနှီးမခေါ်နဲ့တန်ရှင်သောဥပနေကိုတတိယကစောင့်ထိန်ကြဆိုမိဘနှစ်ပါးကိုယိုသေးပါမင်းသက်တမ်းရှိဖို့ရာလူသက်ကိုမတတ်နဲ့မြတ်တာတရားလက်ကင်ထားသူ့အိမ်ယာကိုမပြစ်မှားနဲ့သစ္စာတရားဒီမြဲပါခိုးယူခြင်းကင်းဝေးလို့ဖြောင်းမှတ်ခြင်းလမ်းကိုရှောက်လန်းနှလုံးသားရဲ့နံရံပေါ်မှာရေးထွင်ထားတဲ့စကားမရွှေနဲ့လမ်းတွေပေါ်မှာအလေးပြတဲ့တရားဒါဟာပညတ်တော်စေဖို့အမောင်တွေကလွတ်မြောက်ဖို့ပေးထားတဲ့လမ်းညွှန်ချက်များကိုရောကိုချစ်ပါကိုအိမ်ဒီချင်းကိုကိုနဲ့အများချစ်ပါဒါဟာထာဝရအတွက်အသက်ရှင်ခြင်းရဲ့တော့ချက်ပဲမမှန်တော့တသည်မခံပါနဲ့သူတပါဥစ္စာကိုမလောပါနဲ့ဖြူစင်တဲ့စိတ်ဝိညာဉ်နဲ့